စကိုင်းတိုင်းမုံရွာမြို့အနောက်မြောက်ပိုင်းတိုင်းစစ်ဌာနချုပ်အနီးထီးတော်တင်ရွာမှာယာယီစခန်းချနေတဲ့စစ်ကောင်စီတပ်ကိုတော်လိုင်းတပ်တွေကဝင်ရောက်တိုက်ခိုက်ပြီးလက်နက်မျိုးစုံ6လက်သိမ်းဆီးရမိတယ်လို့ ULF Union Liberation Front ကသတင်းထုတ်ပြန်ပါတယ်။အင်အား35ဦးခန့်ရှိတဲ့ဒီစခန်းကိုဇွန်17ရက်ညနေ9နာရီခန့်မှာနာယီဝက်ခန့်တိုက်ခိုက်ပြီးစစ်ကောင်စီဘက်က20ကျော်သေဆုံး9ဦးကိုအရှင်ဖမ်းမိ60မီလီမီတာအမြောက်ပါဝင်လက်နက်မျိုးစုံ6လက်သိမ်းဆီးရမိတယ်လို့ဆိုပါတယ်။ဒီစစ်စင်ရေးကို ULF စစ်ကြောင်းမှုကိုယ်တိုင်ဦးစီးကွတ်ကဲပြီးရဲမပင်ခရိုင်တပ်ရင်းတွေတိုက်နယ်ပကဖတွေကနီဘူးတလင်ကအဖွဲ့တွေအပါအဝင်ဒေသခံတော်လှန်ရေးတပ်တွေစုပေါင်းဆောင်ရွက်တာလို့ဖော်ပြထားပါတယ်။ကချင်ပြည်နယ်ဝိုင်းမော်ကမ်ပိုက်တီလမ်းပေါ်မှာရှိတဲ့စတုံးပြူဟာဂုံနဲ့စစ်ကောင်စီစခန်းအားလုံးကိုသိမ့်ပိုက်ပြီးတဲ့နောက်စတုံးမြို့တွင်ရှင်းလင်းရေးတွေဆောင်ရွက်နေတယ်လို့ KIA ကချင်လွတ်လပ်ရေးတပ်မတော်ပြောခွင့်ရက BNN ကိုပြောပါတယ်။ဇွန်17ရက်မနေ့ပိုင်းမှာစခန်းငယ်တွေကိုသိမ့်ပြီးတဲ့နောက်ညနေ9နာရီကျော်မှာစတုံးပြူဟာဂုံးကိုသိမ့်ပိုက်လိုက်တာပါ။နောက်ဆုံးအခြေအနေကို KIA ပြောခွင့်ရဗိုလ်မှူးကြီးနော်ဘူးကအခုလိုပြောကြားပါတယ်။โอเคมันเนี่ยเนี่ยเนี่ยบาย9นาทีจ่อเฉิงมาไอ้ดิสตงผู้ฮากงก็รออะติ้งไปไล่ไปมันเนี่ยรอไอ้ตัสคันกงเป็กกูติ้งไล่ไปว่าตะเนรอโหมิ้วตุ้ยบาเลยไปโลอัตตาดิกูป่ะเนาะนิเมชินนี่ที่บาเนี่ยลงได้เลยสุดใจอ่ะบาเนี่ยโหตะยุงเนี่ยสัตว์กงตัวเยคเป็กกูรออะไม่ทิ้งอ่ะได้บาบ่อะก็รอสันกูได้ไปผิดไปได้กําไปดีมาก็รอเนาะစတုံးပြူဟာနဲ့မြို့ကိုသိမ့်ပိုက်ပြီးဖြစ်ပေမဲ့ကံပိုက်တီဘက်မှာတော့အရင်အတိုင်းရှိနေတုံးပဲလို့ဗိုလ်မှူးကြီးကပြောပါတယ်စတုံးဟာတရုတ်နယ်စပ်ကုံသွေးရေးဂိတ်ကံပိုက်တီကိုဥတီသွားတဲ့လမ်းမပေါ်မှာရှိတဲ့ဗျူဟာအရရေးပါတဲ့နေရာတစ်ခုဖြစ်ပါတယ်ဒေါ်လာရင်းတက်တွေဘက်ကသိမ့်ပိုက်မြို့တွေကိုစီးရင်ပြုစုနေတဲ့ People Spring ကတော့စတုံးမြို့ပါပေါင်းရင်ဒေါ်လာရင်းတက်တွေဘက်ကသိမ့်ပိုက်ရရှိတဲ့မြို့ပေါင်း60ရှိနေပြီလို့ဖော်ပြထားပါတယ်ချင်းပြည်နယ်ကံပက်လက်မြို့နယ်ကအင်ဂျီ90ကျော်ရှိတဲ့ကြီးရွာတရွာကိုစစ်ကောင်စီလေတပ်ကဇွန်17ရက်မွန်းလွဲ12နိုင်ခွဲခန့်မှာဘုံကျဲလို့အမျိုးသမီး2ဦးသေဆုံး5ဦးဒဏ်ရာရပြီးစာတင်ကြောင်းအပါအဝင်အဆောက်အဦ24ခုပျက်စီးတယ်လို့ချင်းဝေါ်မီဒီယာကဖော်ပြပါတယ်စစ်ကောင်စီတပ်ဟာလဲလိုက်ကြတဲ့အချင်းချင်းကိုမရင်ဆိုင်ပဲစစ်ဆောင်စခန်းတွေအရက်သားနေရာတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတိုးလာတယ်လို့လည်းဖော်ပြထားပါတယ်တရုတ်ရဲ့ဂျာဝင်စီစံမှုအရအပြစ်အခက်ရက်စဲထားတဲ့ရှမ်းမြောက်ဒေသမှာရှိတဲ့သီဘောနံတူလမ်းမကိုစစ်ကောင်စီဘက်ကလမ်းမပေါ်မြောင်းတွေဖောက်ပြီးရင်တွေသွာလာလို့မရအောင်နှောက်ယှက်ဖျက်ဆီးနေတယ်လို့ TNL တမ်းပြည်သူလူမျိုးရေးတပ်မတော်ကသတင်းထုတ်ပြန်ပါတယ်သီဘောမြို့နယ်ကွန်ဆန်လေးရွာအထက်နားမှာသီဘောနံပါတ်2လမ်းကိုစစ်ကောင်စီတပ်ကအခုလိုဖျက်ဆီးနေတာလို့ဆိုပါတယ်ဒါကြောင့် PSLF TNL အုတ်ချုပ်နယ်မြေနမ်ဆန်နဲ့နံပါတ်2မြို့ဘက်ကိုကုံစီစီးဆင်းမှုနဲ့အများပြည်သူတွာလာမှုကိုထိခိုက်စေတယ်လို့ဖော်ပြပါတယ် TNL အုတ်ချုပ်ရေးနယ်မြေတွင်းမှာရှိတဲ့နောင်ချိုမိုးမိတ်စားတဲ့မြို့နယ်တွေကိုလေစစ်ကောင်စီကလက်နက်ကြီးနဲ့လေကြောင်းကနေတိုးမြင့်တိုက်ခိုက်နေတဲ့အပြင်အခုလိုကုံသွေးကြီးလမ်းကြောင်းကိုပိတ်ဖို့ကြိုးစားမှုဟာ hiking သဘောတူစာချုပ်ကိုချိုးဖောက်တာဖြစ်ပြီးပြဿနာဖြစ်အောင်ဖော်ဆောင်နေတဲ့လူရဲဘဲလို့ TNL ကသတိပေးလိုက်ပါတယ်ရှမ်းတောင်ဒေသစီဆိုင်မြို့နယ်ထီဝါကြီးရွာကရွာသူရွာသား59ဦးကိုစစ်ကောင်စီတပ်နဲ့ PNO ပို့မျိုးသားအဖွဲ့ချုပ်ပြည်သူစစ်တွေကဇွန်10ရက်မှာဖမ်းဆီးလိုက်ပြီးတစကံအဖြစ်ကြေးရွာခန်းမမှာထိန်းသိမ်းထားတယ်လို့ PNL ပို့မျိုးသားလွတ်မြောက်ရေးတပ်မတော်ကသတင်းထုတ်ပြန်ပါတယ်စစ်ဆောင်အဖြစ်တောတောင်တွေတွေပုံအောင်နေသူတွေကိုနေအစီအမြန်ပြန်လာရမယ်လို့ပြည်သူစစ်တွေကအမိန့်ပေးပြီးအချိန်မီရောက်မလာရင်နေအိမ်တွေကိုမီးရှို့မယ်လို့ချင်းချောက်တဲ့အတွက်အိမ်မီးရှို့မခံရအောင်ရွာသားတွေပြန်သွားတဲ့အခါအခုလိုဖမ်းဆီးလိုက်တာလို့ဆိုပါတယ်အမျိုးသမီးတွေအများစုဖြစ်တဲ့ဒီရွာသားတွေကိုအခုဇွန်12ရက်အထိ
ပြန်မလွတ်သေးဘူးလို့ဖော်ပြထားပါတယ်။ကရင်ပြည်နယ်ကလဲလွီထူခရိုင်ကရင်နယ်လေကရင်မျိုးသားတို့မြောက်ရေးတပ်မတော်တပ်မဟာသုံးနယ်မြေမှာရှီတန်းပြန်ရဲဘော်တွေကိုဒေသခံပြည်သူတွေကအခမ်းအနားနဲ့ကြိုဆိုတယ်လို့ KNU ကရင်မျိုးသားစည်းရုံးဗဟိုကသတင်းထုတ်ပြန်ပါတယ်။ဒီကနေ့ရပိုင်းကကျင်းပတဲ့ဒီအခမ်းအနားမှာ KNL တပ်မဟာ3ကရဲဘော်တွေနဲ့တပ်မဟာ3ကုတ်ကဲမှုအောက်မှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ် PDF တပ်ဖွဲ့ဝင်တွေကို KWO ကရင်အမျိုးသမီးအစည်းအရုံးကဦးဆောင်ပြီးဂုံပြုကြိုဆိုတယ်လို့တပ်ပုံမှတ်တမ်းထုတ်ပြန်တာတွေ့ရပါတယ်ခင်ဗျာ။